ဒီနေ့ကကျွန်တော်ကအဝင်အလုပ်ကိစ္စနဲ့အပြင်သွားဖို့မရှိဘူးဆိုတော့ညတော့အိမ်မှာမိသားစုပျော်ပျော်ရှင်ရှင်နဲ့ထမင်းချက်စားမှာဖြစ်ပါတယ်။ကဲကျွန်တော်ကတော့လာရှုပ်ပါပါ။ကဲမလာရှုပ်ပါရွှေစီပြီးတော့။အေးဆက်ပြီးပါ။ဆက်ပြီးပါ။အခုအချိန်မှာဟိုအပ်တဲ့အချိန်မှာပဲအပြင်ထွက်တာအကောင်းပါတယ်။မလို့အပ်ပဲအပြင်မထွက်တာအကောင်းဆုံးပေါ့နော်။အဲ့တော့အခုညတော့အခုခင်းချက်မှာဖြစ်ပါတယ်
아, 쿠, 미야가, 구와바이, 자이데, Chinese style, 디성 타멘, 조예, 비어마, 자, 울렉리에, 참아와, 스칼라 리더로, 향송리, 바에, 사다비, 부자이. 고마워요. 정화, 스칼라 고, 디유에마, 두, 하비와, 사다비, 리가 유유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 
လဲဆိုတာဒီချာစိုက်ကြည့်လိုက်ပကျွန်တော်နှစ်ယောက်အနက်ဆောင်စားပြီးတဲ့အချိန်မှာကိုယ်တော့တဲပါမင်းအာကျွန်တော်တို့နှစ်ယောက်အတွက်ကတော့မနက်တိုင်းကမရှိမဖြစ်ကတော့ကျွန်တော် Nest Cafe ပါပဲအဲကျွန်တော်ကအကြိုက်တစ်မျိုးညက်ကအကြိုက်တစ်မျိုးပါဟုတ်ရောက်ပါပြီစပါရှူရက်ရက်ကမြက်ကဒီ Nest Cafe ဆိုလို့ရှိရင်မြက်ကဒီ share call ပေါ့နော်ဒီ creamy coffee ကြိုက်တယ်သူကတော့ rap ကကြိုက်တယ်အများတို့နှစ်ယောက်ကအကြိုက်တော့တစ်ယောက်တစ်မျိုးစီဒါနဲ့အရာမြတ်တော်သတိမထားရဟာပြောပြရအောင်မြတ်တို့ဒီဟိုတနေ့ရောက်ဝယ်လာတဲ့ဒီ Nest Cafe ဒီနှစ်ခုစလုံးမှာ customer sticker လေးတွေပါတယ်အဲ့ဒါနဲ့မြတ်က Facebook မှာ share ကြတယ်သူတို့ Nestle မြန်မာနေပြီးတော့မှာအာ35,000ကန်ထူးဖို့ Nestle နဲ့ကန်ဆန်းစုဆိုတဲ့ဟာလေးကိုမြတ်တွေ့ရဲ့အဲ့ဒီအစီအစဉ်ကြီးမှာအပတ်စဉ်တောက်ကြနေညနေတိုင်းမှာဒီရဲ့ Nestle မြန်မာ Facebook page ကနေပြီးတော့မှာ live ဖြစ်ပြီးတော့ဒီငွေသား35,000ရှိတဲ့ငွေသားကန်ဆန်းမယ်ရဲ့ contribution တွေကိုရွေးချယ်ပေးသွားမှာတဲ့ကဲအဲ့တော့ကျွန်တော်လည်းပါဝင်မပါဝင်ရသေးတဲ့ပြဿနာတွေအားလုံးလည်းဘယ်လိုမျိုးပါဝင်ရမလဲဆိုတော့ဒီဗီဒီယိုလေးထဲမှာအခုပြပေးပါမယ ok ခုဆိုအားလုံးကန်ဆန်းထားပြီဆိုတော့အားလုံးရင်ခုန်လို့ရပါပြီ။ပိန်းပေါင်း9,000ကန်ထူဖို့ Nestle နဲ့ကန်ဆန်းစုဆိုတဲ့အစီအစဉ်မှာကျွန်တော်တို့စက်တင်ဘာလကုန်တဲ့အထိကိုသူကတိုးချဲ့ထားတဲ့အတွက်ကျွန်တော်တို့အားလုံးပါဝင်ပြီးဆင်နွှဲလို့ရပါတယ်။အပတ်စဉ်ဒီတောက်ကြနေ့တိုင်းမှာ Nestle မြန်မာ Facebook page ကနေညနေ6:00ဆိုလို့ရှိရင်ငွေသား7,500ရှယ်ကန်ဆန်းမဲတွေကိုကန်ထူရှင်တွေရွေးချယ်ပြီးဖောက်ပေးသွားမှာဆိုတော့ဒီတောက်ကြနေ့ညနေတိုင်းဆိုလို့ရှိရင်ခင်ဗျားရောမှာပေါ့နော်။ကဲအပရိသတ်ဒီအားလုံးလည်းမြတ်တို့နဲ့အတူတူအားလုံးကစားလိုက်ရအောင်နော်ယေThe tales we were told we would never grow